2016မဲလာကလေးကဖြစ်ပွားခဲ့ပြီး၄နှစ်နီးပါးကြာမြင့်နေပြီဖြစ်တဲ့ဟင်္ ద ရာမြို့ချစ်သူလန်ချလူတက်မှုကိုမနေ့ညနေပိုင်းကအပိသက်မိန်ချလိုက်ပါပြီ။ဒုတိယခရိုင်တရားသူကြီးဦးအောင်သိန်းဦးကနံပါတ်၁တရားခံတန်းစော်ကိုရာဇဝတ်ကြီးပုံမှန်302တခါခွေအရတေဒံချခံစေရန်အမိန့်ချမှတ်ခဲ့ပြီးနံပါတ်၂တရားခံနှင်းပွင့်ဖြူကိုတော့ရာဇဝတ်ကြီးပုံမှန်201အရအလုံးနဲ့ထောင်နဲ့ခုနှစ်နှစ်ချခံစေဖို့အမိန့်ချလိုက်တာပါ။ လူငယ်သမဘာဝတော့မြင့်ဆိုင်အချစ်ဇလက်မှာဟင်္ဒရာမျိုးနဲ့မယန်းလေးကျေးရွာကမူလန်းန်းပြဆရာလေးကိုကိုအေးနိုင်ကိုရရရဆက်ဆက်တက်ဖြတ်ပြီးချစ်သူလန်းကြပေးကမပဲကင်းနဲ့မှမြေမျိုးအစစ်လောင်းပြီးအလောင်းဖြောက်ခဲ့ကြတာပါဒီလူတက်မှုမှာတေဆုံးသူနဲ့နံပါတ်၁တရခန့်တန်းစော်တို့ကဆွေမျိုးနီးဆက်တော်ဆက်သူတွေဖြစ်ပြီးနံပါတ်၂တရခန့်နှဲ့ပွင့်ဖြူကတော့စိတ်ချမ်းမာရေးစေယောက်ကြီးမှာတဲ့ရောက်ကူတတ်မှုခံခဲ့ဘူးသူတူဖြစ်ပါတယ်ကျောင်းဆရာလေးကိုအေးနိုင်ကမိန်ကလေးတယောက်ရဲ့ခုံသိခါပိုင်းဆိုင်ရာတွေကိုအရဝိုင်းမှာပြောခဲ့တဲ့အချက်ပေါ်မှာတန်းစော်နဲ့နှဲ့ပွင့်ဖြူတို့ကပူးပေါင်းပြီးလူတက်အလောင်းဖြောက်မှုကိုစံစီခဲ့ကြတယ် လူထွက်ဆိုချက်တွေမှာဖော်ပြခဲ့ပါတယ်တရားသူကြီးကတော့တရားခုံကိုဒေဒန်အမိန့်ချမှတ်တဲ့အခါမှာမတိမချင်းကြိုးကွင်းဆွ့၍တတ်ရမည်လို့ထည့်သွင်းအမိန့်ချမှတ်ခဲ့ပြီးတန်းဆောင်အနေနဲ့တပတ်အတွင်အယူခံဝင်ရှိတယ်လို့လည်းတရားခုံမှာကြီးညာသွားခဲ့ပါတယ်